နာဆိုင်နေသူပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ free promise channel ကနေကြိုဆိုလိုက်ပါရစေ။ပရိသတ်တို့အတွက်ကျမ၏ဘဟုတုတအကြောင်းအရာကိုတင်ဆက်ပေးမှာမလို့အသေးနမစသွားရအောင်လို့ ကျမ၏နဲ့ညီညွတ်တဲ့အစားစားတာနဲ့ပုံမဲ့လေးချိန်ငယ်လောက်တာတွေကအဝါလွန်လာကြွဲ့ထီရောက်မှုရှိရဲ့ဘဝနေထိုင်မှုပုံစံဆိုတာညှင်းပယ်လို့မရပါဘူးနော်။ဒီလိုလုံးနေရင်လည်းတချို့လူတွေမှာဝေးမစားနိုင်တာကမနေ့အိယာထားခြင်းမှာပြုမှုတက်တဲ့အခြေအနေကြောင့်ပါ။အိယာထားခြင်းပြုလို့တက်တဲ့အမားတွေကြောင့်နေ့စဉ်လေးချိန်ငယ်လုပ်ပြီးကျမ၏နဲ့ညီညွတ်တဲ့အစားစားနေရင်ကြောင့်ပါကိုလေးချိန်ကြာဆင်းသွ
soso lan shao jawa so sore sampo atai. Soso e biro soso tara ga. Jama chana biro nyan pinya chamyan nai de sore ayu sa shi ta wari. Jari ma ka ba bu. Eya soso tara ga. Tinye jama yi atwa yo. Tinye ko le chen jopa alon ka mo nai maari. E nya lo na za ko le chen nye chan nai maari. Lila mo taku ma e chen se nai ita shiye dure ga. E chen kona nai go nai ja shiye dure ta. BMI ko le chen nye iye cho sa po sa miya ilo jige ya wari. E lo na jama mho. အေးအစားနေရတဲ့ကြောင့်ခနာကိုတွင်အစားစားခြင်းစိတ်ကိုလုံးဆောင်ပေးရဟော်မုန်းတွေပုံပြများပြလာတာကြောင့်အစားပိုစားဖြစ်ကကိုလေးချိန်တက်လာရတဲ့ဆိုပြီးတော့လဲဆိုပါရီညချိန်ညတိုင်းအေးဆက်ချိန်ခုနှစ်နာရီနေကိုနာရီတွင်ရရှိဖို့လိုအပ်တဲ့ဆိုပြီးတော့အေးဆက်မှုဆိုင်ရာအမျိုးသားဈာမအိပ်ဖွဲ့ကအကြံပေးထားပါရီနောက်ထပ်ချက်ကတော့မနက်စာမစားတာပါမနက်စာကနေ့တနေ့ရဲ့ပထမဆုံးအစားစားဖြစ်တဲ့အတွက်တင်း
ตอนนี้ก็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 ตอนนี้ก
ကအလိုမှာညစာစားတဲ့သူတွေထက်ခါအတိုင်းနဲ့ BMI အချိုးစားပိုပြီးညပြရည်လို့လည်းသိရပါတယ်။မနေ့အရာထထချင်းမနေ့စာစားဖို့အချိန်သိမ်းမဆောင်ဆိုင်ပါနဲ့။အရာချပြီးအချိန်တတော်ကြာမှမနေ့စာစားသုံးတာကအစာအိမ်တွင် acid ထုတ်လို့မှုပိုများပြနိုင်ကအစာအိမ်ရောင်ရမ်းတဲ့လက္ခဏာတွေပေါ်ပေါလာနိုင်ပါတယ်။နောက်ထပ်ချက်ကတော့မနေ့စာကိုအချိန်သိမ်းစားရတာစားသုံးတာပါ။မနက်စာကိုမစားဘဲရှောင်နေတာကကိုလေးချိန်မြင့်တက်လာနိုင်သလိုမနက်စာစားမဲ့အစာစားကိုရွေးချယ်မှုမှားရွင့်တာကလည်းကိုလေးချိန်မြင့်တက်နိုင်ပါသည်။မနက်စာကိုအစင်သစ်စားသုံးလို့ရတဲ့အစာစားတွေဥပမာကိမုတ်ဝက်ဥကြောင်းဒိုနက်ဘာဂါရီလိုမျိုးစားသုံးတာကအဝါလွန်တာနဲ့အလွန်ဆက်ဆက်မှုရှိရဆိုပြီးတော့2016ခုနှစ်ကပြုလုပ်ခဲ့တဲ့လေးလာမှုရှာသိရပါသည်။ကျန်းမာရေးနဲ့ညညွတ်တဲ့အစာလေးချိန်ရရှိနိုင်ဖို့အတွက်မနက်စာကိုအမြင့်တဲ့ကာဘွန်ဟိုက်ဒရိတ်ပရိုတင်းနဲ့ကျန်းမာရေးနဲ့ညညွတ်တဲ့အစာတွေပါဝင်တဲ့အစားအစာမျိုးရွေးချယ်ရပါမယ်။ဒီလိုအစားအစာမျိုးကိုစားသုံးပါမှဆွေရင်တွေရရှိပြီးတော့ဗိုက်ပြေတင်မှုလည်းရရှိနိုင်ပါသည်။ဥပမာအားဖြင့်အုတ်စပါ၊တင်ကျဲ၊လက်ဖက်ရည်၊အခွန်မာသီး၊ပဲနဲ့သစ်သီးစားတဲ့အစာအာဟာရတွေဟာကျန်းမာရေးနဲ့ညီညွတ်တဲ့မနက်စာတွေပါ။မနက်အိပ်ရာထိုင်ရင်နေအောင်ကြီးမရရှိတာ။သင်အိပ်ရာမနက်ထကစားမှနေအောင်ကြီးရရှိအောင်လို့အိမ်ပြင်ချက်ပြီးတော့ခံယူလိုက်ပါမနေ့အိမ်ရထားမှာနေအောင်ကြီးကိုများရှိတဲ့သူတွေဟာကိုလေးချိန်ကြဆင်းနိုင်ဖို့မလဲကိုလာပါဘူးနော်။နေအောင်ကြီးဟာကိုရင်းဇီဝရုပ်ဖြစ်ပြတ်နှုတ်မြင့်တင်ပေးနိုင်ပါသည်။နေအောင်ကြီးအရရှိတဲ့ UV rays တွေဟာအဝါလွန်အောင်ချုံနေပေးပါသည်။မနေ့ခင်းချိန်မှာမိနစ်30မိနစ်20လောက်ထိနေအောင်ကြီးရရှိရုံနဲ့ BMI ပေါ်မှာအကျိုးသက်ရောက်မှုတွေကများစွာကောင်းမွန်သွားနိုင်ပါသည်။နောက်ထပ်ချက်ကတော့ရေလုံလောက်အောင်မတောက်ကြပါ။မနေ့အိမ်ရထားကစားလက်ဖက်ရည်တကမှမဟုတ်ကော်ဖီမတောက်ခင်မှာရေတပန်ခွက်ကြမှာမဟုတ်ရှောင်းရည်နွေးတပန်ခွက်လောက်ကိုအရင်ဆုံးတောက်တင်လိုက်ပါတယ်။ရေတရရှိသွားတာကြောင့်ခန္ဓာကိုယ်အပူချိန်ကိုအာဟာရချက်ကိုအထင်းကြီးပေးနိုင်ပြီးတော့အစာချေစနစ်ကပိုပြီးကောင်းမွန်သွားနိုင်ပါတယ်။ဒါပြင်ဗိုက်ပြေတင်မှုကိုအမြန်ရရှိစေနိုင်တဲ့အတွက်အစာကိုလုံလုံကျွတ်ကျွတ်မစားနိုင်တော့ပါဘူး။2010ပြည့်နှစ်ကလေးလာမှုတစ်ခုရလေအစာမစားခင်ရေတခွက်တောက်လိုက်တာကကိုယ်လေးချိန်ကြာဆင်းဖို့အတွက်အသုံးဝင်တယ်ဆိုပြီးသိရပါတယ်။ရေတောက်လိုက်တဲ့အတွက်အစာစားတဲ့ပမာဏလျော့နေသွားတာကြောင့်ပါနောက်ဆုံးတစ်ချက်ကတော့လေးချိန်ခံမလုပ်ဖြစ်တာပါ။သင်ဟာကိုယ်လေးချိန်ကြာဆင်းဖို့အတွက်လေးချိန်ခံလုပ်မယ်ဆိုရင်မ
မနေ့ပိုင်းအချိန်ရလှုပ်ဖို့အသင့်တော်ဆုံးပါ2013ခုရမနေ့အိမ်ရထားကစားပါအစားအစာမှမစားသုံးခင်မှာလေးချင်းငယ်ပြုလုပ်တဲ့သူတွေကခနာကိုအစီလာကြွမှုနှစ်ဆယ်ရာခိုင်နှုန်းပိုပြီးကောင်းမွန်တယ်လို့သိရပါတယ်လေးချင်းငယ်ပြုလုပ်မဲ့အစီအစဉ်မစတင်ခင်မှာတင်းရဲ့ကိုလေးချင်းကိုတိုင်းထားထားပွားလဲလို့ရပါတယ်2013ခုနှစ်ကပြုလုပ်ခဲ့တဲ့လေးလာမှုတစ်ခုမှာပဲမနေ့တိုင်းမှာမိမိရဲ့ကိုလေးချင်
ကျွန်တော်တို့ရဲ့စာပေါ်အတိုင်းစောစောအေပီရော့စောစောထားတာကကျွန်မချမ်းသာပြီးပလိုလေးစိတ်ငန်းတွေကြောင့်ကိုလေးစိတ်ကြသွားတယ်ဆိုတာကိုလည်းတတိထားမိနိုင်ပါ ರಿ။ ဆွေးဆန်လေးချင်းငယ်ကိုပြုလုပ်ဖို့တော့မမေ့ပါနဲ့နော်ဆွေးဆန်လေးချင်းငယ်ပြုလုပ်တာကြောင့်ကြော်သားရီတေးတော်သွားပြီးတော့စိတ်ရွှင်လဲမှုရရှိနိုင်ကတနေ့တောင်တော့ခနာကိုကအစဉ်သက်အနေထောက်ရရှိသွားနိုင်တာကြောင့်ပါရှင်နားစင်ပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ရက်တွင်မှလည်းဘလိုမျိုးဆင်းဝင်စားပွဲကျမ်းမာရေးဗဟုသုတတွေကိုတင်ဆက်ပေးအောင်လဲဆိုတာစောင့်မျှော်နားစ